Hello? သူဆက်တာလေမသိဘူးလေ။ဘာမှမပြောရဲဖုန်းချသွားတာ။သူတို့ကဘာလို့ဆက်တာလဲလေ။ဖုန်းမခေါ်တာနေမှာပေါ့ကွာ။ဒီချိန်ကြမှာဘာကိစ္စဖုန်းမခေါ်ရတာလဲ။ဖုန်းမခေါ်တာတော့ဘယ်ချိန်မှမရတာပဲဒီကွာ။ဘာလို့ဒီနံပါတ်ကိုမှမားရတာလဲ။ဒီနံပါတ်ကိုဆက်တာတော့ဘယ်ဟုတ်မလဲတခြားကိုဆက်ရင်မှားလာတာနေမှာပေါ့ဒါဆိုအချက်ပြတာလားဘာလို့အချက်ပြရမှာလဲဖုန်းဆက်တဲ့ရှစ်ကောင်မလေငါကောင်မမှာမဟုတ်တာမဟုတ်ဘူးလားမဟုတ်ဘူးရှင်ပြောတော့ဘာမှမပြောပဲဖုံးချသွားတယ်ဆိုဟုတ်တယ်လေဒါဆိုရှင်းကောင်မှမဟုတ်ဘူးဆိုဘယ်လိုသိလဲမသိဘူးလေခုနကရှင်ပြောတော့ရှင်းကောင်မှဆက်တာမဟုတ်ဘူးဆိုဟုတ်မဟုတ်ဘူးလေကွာငါပြောချင်တာဘသူပဲဆက်ဆက်ငါကဒီတိုင်းပဲပြောလိုက်တာလေဘယ်သူပဲကငါပဲသိမလဲကွာဒါဆိုခုနကရှင်ဘာလို့အဲ့လိုပြောရလဲဟာငါဘာပြောလိုက်လို့လဲငါမသိလို့မသိဘူးပြောတာလေကွာအဲ့ဒါရှင့်အကျင့်စီလားဘာအကျင့်စီလဲရှင့်ကျွန်မတော့ကပေးနေရလားဘာတော့ကပေးနေလို့တော့ရှင်းရှင်းလေးပဲလေခုနရှင့်ကောင်မှမဟုတ်ဘူးလို့ရှင်ပြောတယ်ရှင်ပြောတော့အဲ့ဘက်ကစကားမပြောဘဲနဲ့ဖုန်းချသွားတယ်ဆိုအဲ့ဒါကျမကိုတောကပေးတာမဟုတ်လို့ပါလေအခုတောကရောက်နေတာငါပါဟာနင်ပြောတဲ့ကောင်မဆိုတာဘသူတို့လာမမင်းနဲ့ရှစ်ကောင်မစီသွားမေးမဟုတ်ဘူးလေဖုန်းမဝင်လာတာလေးကိုကွာမင်းကလည်းဘာမှမသိဘူးအဲ့ကောင်မလှလာဘယ်ကောင်မကိုပြောတာလဲရှစ်မရင်ငယ်ကောင်မလေဟာဘယ်ကမရင်ငယ်လဲကွာအတူဖုန်းမဆက်တဲ့ဟောင်းဘယ်ကောင်မှမရှိဘူးသူ့အတူဒီတိုင်းဖုန်းမဝင်လာတာလေးကွာရှင်းနေတာကိုမင်းကလည်းအေးစရာရှိတာမအေးဘူးဟုတ်တယ်ဟဲ့အချက်ပြတာလားဘာလို့လဲပတင်းမောက်ထပ်ပိတ်လိုက်တာလေအော်ပတင်းမောက်ပိတ်တာအေးလို့လေကွာဖုန်းကနေအချက်ပြလာပြီးမှပတင်းမောက်ကိုထပ်ပိတ်လိုက်တယ်ဆိုရဲရှင်မယိုးသားဘူးကိုမျိုးတန့်ဟာဖုံးမလာခင်ကငါမအေးသေးလို့လေကွာရှင်းရမလို့ချက်ချင်းအေးသွားတာလေဒီမှာဘသူမှလည်းအချက်မပြဘူးဘယ်မိမမှလည်းမရှိဘူးသူ့အတူဖုံးမဝင်လာပြီးတော့ငါဘာငါအေးလာလို့တကားထပိတ်လိုက်တာလေဘာဖြစ်နေတာတော့တကယ်ပဲအေးမယ်အဲ့ကောင်မမြင်တာသေးကြလားဘာလို့လဲရှင်မီးပွင့်လိုက်ပိတ်လိုက်လို့တော့လေဘယ်ကောင်မအမြင်ရမှာတော့ရှင်မဲခုရှင်းကောင်မလို့ပြောနေရလေအာနှစ်နာရီတောင်ခွဲနေပြီကွာမင်းဘာလို့မအိတ်နိုင်သေးတာလဲနေစမ်းမအောင်နှစ်နာရီခွဲမှန်းရှင်းဘယ်လိုသိလဲငါနာရီကြည့်လိုက်တာဗောကွာရှင်းကောင်မနှစ်နာရီခွဲမှာဖုန်းဆက်မယ်လို့ရှင်နဲ့အချင်းချက်လောက်ထားလို့မလားဟမ်ဘယ်ကောင်မလဲရှင်တကားပိတ်လိုက်မီးပွင့်လိုက်ပိတ်လိုက်လို့ပြီးအချက်ပြတာကိုအပြင်မှာစောင့်နေတဲ့ရှင့်ကောင်မပေါ့ဘယ်ကောင်မရှိရမှာလဲကဲမိမအပြင်မှာဘယ်မိမမှလည်းစောင့်မနေဘူးဖုန်းကလည်းမှားဝင်လာတာလေကွာနားလည်ပြီလားဘာဖြစ်လို့မင်းမသာမင်းစိတ်ကူးရင်နေတဲ့ဇက်လန်းထဲမှာငါကမရင်ငယ်တွေပါရနေရတာလေမင်းကိုပဲချစ်တာကွာသိပြီလားတော်ပြီအဲ့တော့ဘာမှမသိဘူးတကယ်လေအေးရေးတွေပြတ်တောင်းမှန်ပါတယ်အဲ့ဒါဆိုလေငါယောက်ျားလေးကိုချစ်လို့အစိုးရင်လွန်တယ်လို့ဖြစ်သွားတယ်ကျမအမှားပါအဲ့တော့အဲ့တော့မိမရာကိုကတယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့ချစ်တာသိရတာနဲ့ကွာမင်းရတယ်ကျမလည်းရှင့်ကိုချစ်လို့ပြောနေတာလေဒီစကားတွေကအဲ့တော့ကွာဆိုရင်မရှိတော့အေးပြတ်တယ်အေးအေး
ไอ้ตะกาป่วนน่ะเนี่ยเสี่ยวหนาป่วนมีตาแม่ตีวะเมสิ้นเฉลเลยรู้ชิไม่มาดุ๊กเนี่ย